online လောင်းကစားရာက online မွေးလင်ခိုင်းတွေအသွင်ပြောင်းချက်စားတဲ့နေရာကိုရောအရင်ကဘင်းမြူချက်လို့ရာကမွေးရဓာတုဆေးပြားတွေထုတ်လုပ်တဲ့နေရာကိုပါမြေပုံမှာညွန်ပြပါဆိုရင်မြမနေဆက်ကလက်ညှိုးထိုးပြစရာဖြစ်နေပါတယ်။ internet ရရင်ဘယ်နေရာမှာမဆိုလုပ်နိုင်တဲ့ online ရာဇဝတ်ခိုင်းတွေရောဓာတုပစ္စည်းရှိရင်ဘယ်နေရာမှာမဆိုထုတ်လုပ်နိုင်တဲ့ methamphetamine စိတ်ကြွဆေးပြားထုတ်လုပ်ရေးကပါဥပဒေလက်တံမမီတဲ့မြမနေဆက်ကိုရွေးချယ်တာလို့လည်းပြောကြပါတယ်။ဒါကို UN Radio ကုလသမဂ္ဂတာဝန်ဌာနက Daniel Dickinson ကသူ့ podcast အစီအစဉ်ကနေပြောပါတယ်။ These drugs are mainly being produced in clandestine laboratories in Myanmar's Shan State. မြန်မာနိုင်ငံရှမ်းပြည်နယ်မှာရှိတဲ့ရှုပ်ဝက်ဓာခွဲခန်းတွေကနေဒီမူရဆေးပြားတွေကိုအဓိကထုတ်လုပ်ပါတယ်။အရှိတောင်အရှာကဒီမြန်မာထိုင်းလာအိုသုံးဖွဲ့ဆိုင်ရွှေတိရီကန်ဒေသဟာစံသက်တဲ့လူလုံမူရဆေးပြားကုန်သွယ်ရေးမှာရှေ့တန်းကိုတခါထက်ရောက်လာပြန်ပါတယ်။UNODC ကုလသမဂ္ဂမွေးရဆေးဝါးနဲ့ရာဇဝဲမှုနှိမ်နင်းရေးယုံအရှိတောင်အာရှရေးရာဌာနကိုယ်စားလှယ်ဂျယ်ရမီဒက်ဂလတ်စ်ကလည်းရှေ့သရိကန်ဒေသဟာကမ္ဘာအကြီးမားဆုံးမွေးရဆေးဝါးမှောင်ခိုစင်ကြံလမ်းကြောင်းတစ်ကြောင်ဖြစ်တယ်လို့လည်းပြောပါတယ် Major production of opium and heroin inside Shan State but also methamphetamine synthetic drugs which are spilling out မနက်ကညရှမ်းပြည်နယ်ဆိုရင်ဘင်းပြူနယ်ဘင်းအများဆုံးထုတ်လုပ်ပေမဲ့ methamphetamine စိတ်ကြွဆေးပြားလို့လူလုံဓာတုမူရဆေးဝါးအတိကထုတ်လုပ်ပြီးအဲ့ဒီဆေးပြားတွေကဒေသတဝန်းအာရှပစိဖစ်ဒေသတစ်ခွင်လုံးဂျပန်ကနေနယူးဇီလန်အထိတခြားလုံးနေရာတိုင်းကိုပြန့်နှံ့နေပါတယ်။ကုလသမဂ္ဂအထံလွင့်ဌာနက Daniel Dickinson ကလည်း Sparsely populated remote and verdant jungles of Shan State in Myanmar dominated by armed groups and militias and a military government trying to ဝေးလံခေါင်းတည်တဲ့လူနေကျဲပြီးတောတောင်ထူထပ်တဲ့ရှမ်းပြည်နယ်မှာနနကိုင်းတွင်နဲ့ပြည်သူစစ်တွေအားကောင်းနေပါလေစစ်ကောင်စီကပြည်မကိုထိန်းချုပ်နိုင်မှုစူးစမ်းနေတာမို့ဒီနေရာဟာရှုပ်ရှုပ်ထွေးထွေးပါပဲလွန်ခဲ့တဲ့3နှစ်မှာဘိန်းအစားထိုးစိုက်ပျိုးရေးရှိခဲ့ပေမဲ့ဆက်အာဏာသိမ်းပြီးနောက်ပိုင်းလက်သမားတွေဘဝပုံစံပြတ်သွားပြီးဘိန်းစိုက်ပျိုးတဲ့ဘက်ပြန်ဦးလှည့်လာတယ်လို့လည်း UNODC ဌာနကိုယ်စားလှယ် Jeremy Douglas ကပြောပါတယ်ဒါကိုရှမ်းလူအခွင့်အရေးမနိုင်ဖွဲ့ပြောခွင့်ရရင်းလျက်ထားကမငင်းပါဘူးဆရာတော်ပြင်းတော့လူငယ်အများစုကတို့အလောက်ကခဏနေဆက်တယ်အောင်ပဲရှိလာကြတယ်နော်နေဆက်တယ်ပဲရောက်လာတဲ့ဘူးရီဆေးဝါးကလည်းနေဆက်ပါတော့ကိုရပေါ်တယ်ဘူးရီပြင်းတဲ့မွေးဆေးဝါးမျိုးစုံတို့ထုတ်တယ်ပေါ့နော်ထုတ်တဲ့ခါမှာဒီအနာတိမ်းပြီးနောက်ပိုင်းပိုဆိုးလာပြီးတော့ရှေ့တရီကန်ဒေသအထူးသဖြင့်ရှမ်းပြည်နယ်တောတောင်နေရဲကလျှော့ဝက်တခွဲကန်းတွေကထုတ်လုပ်တဲ့ဓာတုဆေးပြားတွေနနမိတ်ကျော်ပြီးနေရာအနှံ့ရောက်နေတာကိုလည်းထိုင်းနယ်ဇကနေမှာမလေးဝင်နေတော့မလေးကနေမှာကပါတော့ကိုပြန်သွားတယ်လမ်းကြောင်းရှိရရှိတဲ့သူတို့တီးတဲ့ဟာပေါ့နော်အများဆုံးကတော့အဲ့လိုမျိုးပဲသွားတယ်တော့ခုကတော့အိန္ဒိယနယ်စပ်ကုတ်တဲ့လမ်းကြောင်းဆက်ကောင်စီရဲ့ပေါ့နော်ဒီစစ်တပ်ကဒီဟာအရာရှိတွေသူတို့အမှုမပါပဲနဲ့တော့သူတို့ဒီလမ်းတွေကိုသွားဖို့ဆိုတာကခက်မယ်လို့သူတို့ထင်နေရှိနေစားရှင်ရင်းနေစားဖြတ်ကျော်ရာဇဝတ်မှုတွေနဲ့မကင်းတာမဆန်းပေမဲ့တချီလိတ်လိုမြို့တွေမှာဓာတုမူရဆေးပြားတွေလှိုင်းလှိုင်းပေါများနေပါတယ်။တချီလိတ်ဘက်မှာတော့အခြေအနေအရင်ဆုံးနေရှိမူရဆေးဝါအတစ်တွေစမ်းထုတ်တာလည်းရှိရယ်ဓာတုမူရဆေးကျတော့တချီလိတ်မြို့လေခါအဲ့လိုဒီဘားတွေမှာအဲ့လိုမျိုးအလွယ်ကွယ်ယူလို့ရနေတဲ့ပုံစံမျိုးရှိလောလောလည်းနဲ့ဝယ်လို့ရနေ။ဆောင်းကတချီလိတ်ရယ်မူဆေးရယ်ပြလာရှိုးလောက်ကိုင်းမနော်ဒီနေ့တော့မမဒီမူဆေးဖတ်မှာပဲနေနေတာဖန်စီကဘာမှမလုပ်တာတော့အခုအဲ့မူရဆေးဝါးနဲ့ပတ်သက်ပြီးသူတို့လမ်းမှာတောင်ဖန်ရင်းဖန်လိုက်မယ်အဲ့လိုတကူတစ်ခါပဲနေရာမှာရှိရပညာရတဲ့နေရာတာဝန်ဝင်ဖန်တာဆိုဘာမှသူတို့ဘာမှမလုပ်ဒီလိုနိုင်ငံတော်ဝန်သိမ်းဆည်းရမိတဲ့အမေရိကန်ဒေါ်လာ446သန်းမှုရှိတဲ့မူရဆေးဝါးတွေကိုဒီနှစ်ဇွန်26ရက်မှာကြာရောက်တဲ့အပြေးပြေးဆိုင်ရာမူရဆေးဝါးတက်ပြည့်ရင်းနေ့မှာစစ်ကောင်စီကမိရှုဖြက်စီးခဲ့ပါတယ်